မင်္ဂလာပါဒုက္ခကျမ်းမာ channel ကနေကြိုးစိုးလိုက်ပါတယ်ဒီနေ့မှာတော့လေ့ကျင့်ခန်းမလုပ်ဘဲ week ကြလို့ရတဲ့နီလန်းလေးတွေကိုဖြုတ်ပြပြီးတော့မှာဖြစ်ပါတယ်နောက်ထပ်လည်းကျမ်းမာရေးနဲ့သက်ဆိုင်တဲ့ content တွေကိုအပတ်စဉ်တင်ဆက်ပြီးတော့မှာဖြစ်လို့ channel လေးကို like and subscribe မလုပ်ရသေးရင်လုပ်ပေးကြဖို့တောင်းဆိုပါရစေလူမျိုးစုထင်ထားတာက week ကြဖို့ဆိုရင်အားကစားရုံမှာနိုင်ပေါင်းများစွာကုံဆုံးရမယ်ဒါမှမဟုတ်ချွေး deploy ကြအောင်ပြေးရမယ်လို့ပဲတွေးနေကြတာပါဒါနဲ့သိပ္ပံပညာရှင်တွေကတော့ weight ကြအချင်းရဲ့80%ဟာတင်စားတောက်နေထိုင်တဲ့ပုံစံပေါ်မှာပဲမူတည်နေတယ်လို့ဆိုပါတယ်။ဒီနည်းအားဖြင့်ပြောရရင်သင်ဟာလေ့ကျင့်ခန်းတစ်ခုမှမလုပ်ဘဲနဲ့တောင်သိပ္ပံနည်းကျမှန်ကန်တဲ့နည်းလမ်းတွေကိုသုံးပြီးခန္ဓာကိုယ်ကအစီတွေကိုလောင်ကျွမ်းစေနိုင်ပါတယ်။ဒါဟာပြင်းရည်သူတွေအတွက်သတင်းကောင်းမဟုတ်ပါဘူး။အလုံးများလုံးလူအချိန်မပေးနိုင်သူတွေနဲ့ကျန်းမာရေးအခြေအနေကြောင့်ပြင်းထန်တဲ့လေ့ကျင့်ခန်းမလုပ်နိုင်သူတွေအတွက်အစွမ်းထက်တဲ့နည်းလမ်းတွေပဲဖြစ်ပါတယ်။နံပါတ်1အချက်ကတော့အစာကိုဖြည်းဖြည်းချင်းဝါစားခြင်းဖြစ်ပါတယ်။ဒါဟာရိုးရှင်းလုံးလို့ထင်ရပေမဲ့သိပ္ပံနည်းကျအလွန်ခိုင်လုံပါတယ်။ကျွန်တော်တို့အစာစားတဲ့အခါဗိုက်ပြည့်သွားပြီဆိုတဲ့အချက်ပြဖို့ကိုအုံနောက်စီရောက်ဖို့မိနစ်20ခန့်ကြာပါတယ်။သင်ကအစာကိုအမြန်စားတတ်သူဆိုရင်အုံနောက်ကတော်ပြီလို့အချက်မပေးခင်မှာတင်လိုအပ်တာထက်ပိုတဲ့ကယ်လိုရီတွေကိုစားမိသွားတတ်ပါတယ်။အစာကိုတေချာကြည်ညက်အောင်ဝါစားတာကတင့်ကိုအစာနည်းနည်းနဲ့ဗိုက်ပြည့်စေုံနဲ့မကဝိတ်ကျစေတဲ့ဟော်မုန်းတွေကိုလည်းပိုမိုထွက်ရှိစေပါတယ်။နံပါတ်2အချက်ကတော့ပင်ကန်းအစိုက်အရွယ်အစားကို short ချခြင်းပါဒါကိုသိပ္ပံပညာမှာ Delboth illusion လို့ခေါ်ပါတယ်ပင်ကန်းအကြီးကြီးနဲ့စားတဲ့အခါအစားတောက်နည်းနည်းနဲ့ထည့်ထားရင်အုံနှုတ်ကငါအများကြီးမစားရသေးဘူးလို့ထင်ပြီးစိတ်ရှင်ချင်းစိတ်ဖြစ်ပေါ်စေပါတယ်ဒါပေမဲ့ပင်ကန်းလေးလေးနဲ့ပြည့်ထည့်စားရင်တော့အုံနှုတ်ကအများကြီးစားလိုက်ရတယ်လို့မှတ်ယူပြီးစိတ်ကျေနပ်မှုကိုပိုရစေပါတယ်ဒါဟာကိုယ့်ရဲ့အုံနှုတ်ကိုလွှဲချပြီး calorie short ချရဲ့အစွမ်းထက်နည်းလမ်းတစ်ခုဖြစ်ပါတယ်နံပါတ်3ချက်ကတော့ protein ကိုပိုစားပေးခြင်းပဲဖြစ်ပါတယ်protein ဟာအစာကြေဖြတ်ဖို့အတွက်တခြားဓာတ်တွေထက်စွမ်းအင်ကယ်လိုရီပိုဆုံးပါတယ်အပြင်ကို protein ဟာဖိုက်ပြည့်တဲ့ခံစားချက်ကိုပေးစွမ်းတဲ့ဟော်မုန်းတွေကိုလှုံ့ဆော်ပေးပြီးအစာခဏခဏစားတာကိုတားဆီးပေးပါတယ်ကြက်ဥရင်ပုံနဲ့ပရဲအမျိုးမျိုးကိုတင်းရဲ့နီးစဉ်အစားတောက်ထဲမှာထည့်သွင်းစားတောက်တာဟာလေ့ကျင့်ခန်းမလို့ပဲအစီလောင်ကျွမ်းဖို့အကောင်းဆုံးပြင်ဆင်ပါပဲနံပါတ်4ချက်ကတော့အစာမစားခင်ရေတောက်ခြင်းဖြစ်ပါတယ်အစာမစားခင်မိနစ်30ခန်းမှာရေ900မီလီလီတာသို့မဟုတ်ရေ2ဖန်ခွက်ခန်းတောက်ပေးတာဟာဗိုက်စာရစ်ကိုရှော့ချပေးပြီးရေဟာအစာအိမ်ထဲမှာနေရာယူထားတဲ့အတွက်တင်ဟာအစာတောက်ကိုအလွန်ကျွမ်းမစားမိတော့ပဲဝိတ်ကျဖို့လမ်းစာဖြစ်လာပါတယ်နံပါတ်5ချက်ကတော့အမြန်သက်ကျွဲပေါ်တဲ့အစားအစာတွေစားခြင်းပါအထူးသဖြင့်ပျော်ဝမ်းလွယ်တဲ့အမြန်သက်တွေဟာရေနဲ့တွေ့တဲ့အခါအစာအိမ်ထဲမှာ gel ကဲ့သို့အရာဖြစ်ပြောင်းလဲသွားပါတယ်ဒီ gel ဟာအာဟာရဆုပ်ယူမှုကိုနှေးကွေးစေပြီးဗိုက်ပြည့်တဲ့ခံစားချက်ကိုနာရီပေါင်းများစွာကြာအောင်ထိန်းထားပေးပါတယ်ဟင်းသီးဟင်းရွက်တွေအစိအစံတွေနဲ့တစ်တီးဝက်လန့်တွေကိုပိုစားပေးတာဟာလေ့ကျင့်ခန်းလို့နေစရာမလိုပဲတင့်ခန္ဓာကိုယ်ကအစီတွေကိုဖယ်ရှားပေးဖို့ကူညီပေးပါတယ်နံပါတ်6အချက်ကတော့အချိုရည်တွေကိုရှောင်ကျဉ်ခြင်းပေးဖြစ်ပါတယ်တကြားထပ်ပါတဲ့အချိုရည်တွေဆိုဒါတွေနဲ့အသင့်တောက်တတိဖြိုရည်တွေဟာခန္ဓာကိုယ်အတွက်အရေးပုံစံကယ်လိုရီတွေဖြစ်ပါတယ်သင်ဟာအချိုရည်တောက်ရင်းနဲ့ကယ်လိုရီတွေအမြောက်အများစားသုံးမိပေမဲ့ဗိုက်စားနေတုံပဲဖြစ်နေတတ်ပါတယ်ဒါဟာဝိတ်တက်ရခြင်းရဲ့အဓိကတရားခံတွေဟာတစ်ခုပါနံပါတ်9ချက်ကတော့အေးရဝဝအိတ်ချင်းဖြစ်ပါတယ်ဒါဟာလေ့ကျင့်ခန်းမှာလုပ်ပဲဝိတ်ကျခြင်းသူတွေအတွက်အရေးကြီးဆုံးအချက်ပါအေးရမဝရဲ့သူတွေဟာတစ်နေ့ကိုကယ်လိုရီ300ကနေ900အထိပိုစားမိတတ်ပါတယ်လို့သုတေသနတွေကဆိုပါတယ်ဒါကြောင့်တစ်နေ့ကို10နာရီကနေ10နာရီအထိနှစ်ချက်ချက်အိပ်ဖြော်ခြင်းဟာတင်းရဲ့ဝိတ်ကျခြင်းခရီးစဉ်ကအကောင်းဆုံးအရှိန်ဟုန်တစ်ခုဖြစ်လာပါလိမ့်မယ်နံပါတ်10အချက်ကတော့ဖုန်းကြည့်ရင်သို့မဟုတ် TV ကြည့်ရင်အစာမစားခြင်းပါသင်ဟာ screen တစ်ခုကိုကြည့်ရင်အစာစားနိုင်မယ်ဆိုရင်သင်အုံနောက်ကဘလောက်စားလိုက်ပြီးလဲဆိုတာကိုသိချမသားနိုင်ခြင်းမရှိတော့ပါဘူးရလက်အနေနဲ့သင်ဟာလိုအပ်တဲ့ပိုစားမိသွားသလိုစားပြီးသွားရင်တော့ခဏလေးအတွင်းမှာပဲပြန်ပြီးဗိုက်စားလာတတ်ပါတယ်အစာစားတဲ့အခါအစာကိုပဲအာရုံစိုက်ပြီးစားတာကတနေ့ပါကယ်လိုရီစားသုံးမှုကိုတိတိတတ်တတ်လျှော့ချပေးနေပါတယ်နံပါတ်9ချက်ကတော့စိတ်ဖိစီးမှုကိုထိန်းချုပ်ခြင်းပဲဖြစ်ပါတယ်စိတ်ဖိစီးမှုများတဲ့အခါခန္ဓာကိုယ်ကကော်တီဆောလို့ခေါ်တဲ့ဟော်မုန်းကိုထုတ်လွှတ်ပါတယ်ဒီဟော်မုန်းဟာဗိုက်စားစိတ်ကိုတွန်းစီအောင်နဲ့မကပဲအစီတွေကိုဝမ်းပိုက်ပိုင်မှာစုပုံလာအောင်တွန်းလွှတ်ပေးပါတယ်တခါတလေမှာတင်ဝေးမကြတာဟာအစာများလို့မဟုတ်ပဲစိတ်ဖိစီးမှုများနေလို့လည်းဖြစ်နေပါတယ်နံပါတ်10ချက်ကတော့မကောင်းတဲ့အစာအစာတွေကိုမက်ဆီရှေ့ကဖယ်ထားခြင်းပဲဖြစ်ပါတယ်ဒါဟာစိတ်ပညာအရာအလွန်အစွမ်းထက်ပါတယ်ကျွန်တော်တို့ဟာဗိုက်စားလို့စားတာထက်မြင်လို့စားမိတာကပိုများပါတယ်မုံထုတ်တွေအချိုရည်ဘူးတွေကိုစပွဲပေါ်မှာဒါမှမဟုတ်မြင်တာတဲ့နေရာတွေမှာတင်ထားမယ်ဆိုရင်တစ်အုံနောက်ကအလိုလျောက်စားချင်စိတ်ကိုလှုံ့ဆော်ပေးပါတယ်။သိပ္ပံနည်းကျလေးလာမှုတွေအရကျမ်းမာရေးနဲ့မညီညွတ်တဲ့အစားအစာတွေကိုကွဲရမှတင်ထားပြီးကျမ်းမာရေးနဲ့ညီညွတ်တဲ့အသီးနှံတွေကိုမျက်စိရှိတင်ထားသူတွေဟာဝိတ်ကြဖို့ပိုလွယ်ကူတယ်လို့ဆိုပါတယ်။အနည်းချုပ်ရဟင်လေ့ကျင့်ခန်းမလုပ်ဘဲဝိတ်ကြတယ်ဆိုတာဘာမှမလုပ်ဘဲထိုင်နေတာကိုဆိုလိုတာမဟုတ်ပါဘူး။တင်းရဲ့အစားအစာရဲ့ပုံစံ
အိတ်ဆက်တဲ့ပုံစံနဲ့ပတ်ဝန်းကျင်ကိုသိပ်ပန်နီးချစီမံခန့်ခွဲတာကိုဆိုလိုပါတယ်အစာကိုဖြည့်ခေဝါစာပါရေများများတော့ပါအိတ်ရေဝါဝါအိတ်ပြီးစိတ်ဖြည့်စီမှုကို short ချပါဒီယိုရှိနဲ့အလေးချင်းလေးတွေကိုတရက်ချင်းစီတိဆော့သွားမယ်ဆိုရင်တင်ခန္ဓာကိုယ်ကအစီတွေဟာတိတိတတာရော့ကျသွားတာကိုတွေ့ရပါလိမ့်မယ်မထားရမှာကဝိတ်ကြဖို့ဆိုတာမိမိကိုယ်ကိုညှဉ်းပန်းနှိပ်စက်တာမဟုတ်ပဲမိမိရဲ့နေထိုင်မှုပုံစံကိုချစ်ခင်မျက်နှိုးစွာနဲ့ပြောင်းလဲပစ်တာပဲဖြစ်ပါတယ်ဒီနီလန်တစ်ဆက်ကတင်အခုချက်ချင်းလောက်ဆောင်နိုင်မဲ့အချက်တွေကိုဒီနေ့ကစပြီးစမ်းသပ်ကြည့်လိုက်ပါအချိန်တစ်ခုကြာတဲ့အခါမှာတော့ပြောင်းလဲသွားတဲ့တင်းရဲ့ခန္ဓာကိုယ်နဲ့ပေါ်ပါလန်းဆန်းတဲ့ခံစားချက်ကိုတင်ကိုယ်အံ့ဩစွာတွေ့ရှိရမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတင်အတွက်အကျိုးရှိစေတဲ့ဆိုရင် like လုပ်ပေးဖို့နဲ့တင်တငယ်ချင်းတွေကိုလည်း share လုပ်ပေးဖို့မမေ့ပါနဲ့အောင်ခင်ဗျာနောက်ထပ်ကျန်းမာရေးလေးခွက်ချက်တွေကိုဆက်လက်လေ့လာဖို့အတွက်ကျွန်တော်တို့ရဲ့ channel ကိုလည်း subscribe လုပ်ထားပေးပါအောင်ခင်ဗျာအားလုံးပဲလေ့ကျင့်ခန်းမလို့ဆရာမလို့ပဲကျမ်းမာလှပတဲ့ကိုယ်ခန္ဓာကိုပိုင်ဆိုင်နိုင်ကြပါစေအဆုံးထိကြည့်ပေးခဲ့လို့ကျေးဇူးအများကြီးတင်ပါတယ်